ပြီးခဲ့တဲ့ရက်ကောက်ကသိပေါ့နော် PDF စကန်နေဆိုဆိုဟာစီးနေခံရတယ်လေဒီစကိုင်းတော့ဆိုရင်လည်းဒါဒီကံသူကတော့အကိုပြောသလိုရက်သူပြီးသက်သားကိုလှုပ်သွားတော့ပေါ့ဗျာတော်တော်လေးရရဆက်ဆက်လှုပ်သွားတယ်ဒါဘာဖြစ်လို့လဲဆိုတာအကိုအနေနဲ့မြင်လဲခင်ဗျာဟုတ်ရန်သူကိုအထင်သေးလို့ဖြစ်တာခင်ဗျာရန်သူကိုအထင်သေးလို့ဖြစ်တာကျွန်တော်ပြောပြမယ်ကျွန်တော်ကရန်သူကိုနည်းနည်းလေးကျွန်တော်တို့နိုင်ပွဲလေးအောင်ပွဲလေးတွေရလာတဲ့အနေနဲ့ကျွန်တော်တို့တွေကနည်းနည်းလေးဟိုဟာပေါ့ပေါ့ရောလာတဲ့အနေအထားမျိုးကိုကျွန်တော်တွေ့ရတယ်ခင်ဗျာရန်သူကိုအထင်သေးလာတယ်ပေါ့နော်ရန်သူကိုအထင်သေးလာတယ်ဟိုဘုကျုပ်ပြောတဲ့ဘုကျုပ်ပြောတဲ့စကားနဲ့ပြောရင်ဟိုဟာဗါတဲ့ပန်းနိုင်မြောက်သူကျွန်တော်တို့ကတော့တက်ကိုပြုတ်လိုက်တာပေါ့ဟုတ်တယ်အဲ့လိုမျိုးပေါ့ရောတာပေါ့ကျွန်တော်တည်င်းနေရဆိုရင်ရန်သူအင်အား2သိန်းရှိသေးတယ်ခင်ဗျ2သိန်းဒါတော့မှကျွန်တော်တို့ဒီနှစ်နှစ်တွင်းမှာဟိုစစ်တင်တန်း6လ6လ4ကပေးထားတာမပါသေးဘူးအော်ကျွန်တော်ဟိုပါဘောနော်အင်အား2သိန်းရှိသေးတယ်ဒါပေမဲ့အဲအင်အား2သိန်းမှာကျွန်တော်တို့ဒီနှစ်တွင်းမှာကျွန်တော်တို့တိုက်ခွဲတိုင်းတိုက်ခွဲတိုင်းမှာကြတာ5000မကျော်သေးဘူးရန်သူဘက်ကဆိုတော့တသိန်းခွဲအင်အားရှိသေးတယ်တသိန်းခွဲအင်အားနဲ့သူတို့ရဲ့စစ်လက်နက်နဲ့ဆိုရင်မြန်မာနိုင်ငံလုံးကိုဖြန့်ထားနိုင်တဲ့အနေအထားမျိုးရှိသေးတယ်ကတော့ဟိုရန်သူဘက်ကပေးတဲ့သတင်းမှားတွေကိုကျွန်တော်တို့ကမယုံဘူးလို့လေတချို့သတင်းဌာနတွေမှာပြောနေတာတချို့ဆောင်းဆောင်ပိုင်းတွေပြောနေတက်ပြက်နေပြီတက်ပြက်နေပြီဆိုတော့တကယ်တမ်းတက်မပြက်သေးဘူးကျွန်တော်တို့တက်ကပြက်သေးတာမဟုတ်ဘူးတကယ်တမ်းစီမံခန့်ခွဲနိုင်တဲ့လူတွေမရှိလို့ဒါသူတို့ဖြစ်နေတာပေါ့နော်ပြီးတော့ပြည်သူတွေရဲ့ကျွန်တော်ပြောသလိုပဲကျွန်တော်အများအားပြောခဲ့တယ်ပြည်သူတစ္ဆာစူးနေတာတောင်းတာဒီကောင်တွေကတန်ဆုံးမှုတွေနဲ့တွားနေတယ်တကယ်တမ်းကောင်တွေတက်မသူတို့တက်မပြက်သေးဘူးစကားစတက်မပြက်သေးဘူးအဲ့တော့ကျွန်တော်တို့ကလုံးကျော်ရေးသတိတွေရှိရမယ်ဝရိယရှိရမယ်စစ်သားတယောက်မှာကျွန်တော်တော်လိုင်းရဲဘော်ဆိုပေမဲ့ကျွန်တော်တို့လည်းစစ်သားတွေပဲကျွန်တော်စစ်သားတယောက်မှာချီးရမယ်အရေးရှင်းတွေကိုကျွန်တော်တို့ဖြည့်ထားရမယ်ရန်သူကိုအထင်မသေးရဘူးဒါကဘီယူအာဘီယူအတိုင်းမှာပါတယ်ဟာပေါ့ကင်းပေါက်တဲ့သဘောလားအခုပြောချင်တာကင်းပေါက်တဲ့သဘောပေါ့ကင်းပေါက်တဲ့သဘောမျိုးလည်းဖြစ်နိုင်တယ်လို့ရန်သူကိုအထင်သေးတဲ့အတွက်ကြောင့်ကင်းတို့ကင်းရှိတွေမချတာလည်းဖြစ်နိုင်တယ်ပြီးတော့ဟုတ်ပါဘောနော်ရန်ဒီတိုင်းရင်စီယုံစီယုံတိုက်ဆိုတဲ့စကားလုံးတွေကိုလည်းသူတို့ကျွန်တော်တို့ကမေ့ထားလို့မရဘူးကျွန်တော်တို့ကရဲဘော်တွေကိုပဲကျွန်တော်တို့ကငါတို့တဲ့ဥပအောင်ငါတို့နဲ့လိုက်တိုက်အောင်စီယုံလို့မရဘူးမြို့ထဲမှာကျွန်တော်တို့ရဲ့ကျွန်တော်တို့အတွက်တည်င်းပေးတွေစကောက်တွေကိုကျွန်တော်တို့ကအမြဲတမ်းခြံထားရမှာအဲ့ဒါမှရန်သူကရဲစီနေရောက်ပြီးဘယ်လိုရောက်ပြီးဆိုတော့ကျွန်တော်တို့ကသိနိုင်ပြီးတော့ကျွန်တော်တို့ကကြိုတင်သုံးသပ်ပြီးကျွန်တော်တို့ကကာကွယ်မှုတွေလုပ်နိုင်မှာပေါ့အခုစခန်းတွေကြာနေတယ်ဆိုတာကလည်းကျွန်တော်ထင်ပါတယ်ဒလန်အင်အားတွေကလည်းအားကောင်းတာလည်းပါတယ်လို့ပြူစောဒီတွေဘက်ကလည်းစိတ်ဝင်ထားတာလည်းကိုယ်မှရှိနိုင်တယ်အဲ့ဒါတွေကိုလည်းစစ်ထုတ်ဖို့လုပ်တယ်ပြီးတော့နောက်ဆုံးကျွန်တော်ပြောချင်တာရန်သူကလုံးလုံးကြီးလဲသွားသိတာမဟုတ်ဘူးအဲ့တော့ရန်သူကလုံးဝအထင်မသေးပါနဲ့လို့ပဲကျွန်တော်ကပြောချင်တယ်ခင်ဗျဟုတ်ကဲ့ပါခုသဘောပေါက်ပါတယ်ခုဟုတ်ဒီတိုက်ခိုက်မှုစီးနင်းမှုအဖြစ်စင်မှာပေါ့ကျွန်တော်ဒါဆက်သွယ်မေးမြန်းချက်ရပါတော့အရင်လိုစစ်ကြောင်းထိုးလာတာမျိုးမဟုတ်ဘူးပြသူကဒီလက်နဲ့ကြီးတွေပြစ်ပြီးစစ်ကြောင်းထိုးဝင်လာတာမဟုတ်ပဲねဒီကြောက်ကြားပုံစံလိုဝင်လာတာပေါ့နော်ပြီးတော့ဘိုင်နိတ်နဲ့ပကဖဂါဖောက်ရဲ့နာမည်အိမ်တန်းပြီးလာတာမျိုးကြတော့ဒလန်ပေါ့အဲ့လိုပြောလို့ရလားဟုတ်ဒလန်လည်းပြောလို့ရတယ်သူတို့ဘက်ကလည်းအဆက်လက်တရားအကုန်လုံးရန်သူကပြအဆောင်နေရသူကသူတို့ကဟိုအစိုးရတစ်ဖွဲ့လိုမျိုးကြီးအုပ်ချုပ်ပြောမှာဒီကင်လာတဲ့အဖွဲ့ကြီးじゃသူတို့မှဟိုဟာစနစ်တကျနောက်ကနေတော့မှဟို data တွေ collect လုပ်ပေးထားတဲ့အဖွဲ့တွေရှိတယ်အဲ့တော့ဘယ်သူကပမာရှိလို့ဆိုတော့လေရှိနိုင်တာပဲဟုတ်ပဲဟုတ်တယ်ဟုတ်ဘယ်သူကခေါင်းဆောင်ဒီထဲမှာဘယ်သူကဘာသာရှိတာပဲအဲ့တော့သူတို့ကအချိန်မြေသူတို့ကိုယ့်ဘက်ကပေါ်ရောက်တာနဲ့အမြသူတို့ထားလောက်သွားပုံရပါတယ်ပျောက်ကျွန်တော်လည်းသတင်းတွေကြည့်တဲ့လောက်အကုန်လုံးကပျောက်ကြားတွေပဲဝင်လောက်သွားတာတွေ့ရတယ်ဟိုမှာကိုလုံးအမလောက်ကိုသူတို့လောက်သွားတာပေါ့ဟုတ်တယ်ဟုတ်တယ်ကိုဒါဟိုပါကိုဘက်ကလည်းပေါ်ချော့တာနဲ့ဒါကိုဘက်ကကိုအထင်ကြီးပြီးတော့ဒါနေရာမှာငါတို့နေရာဖြစ်နေပြီဆိုတဲ့သဘောမျိုးပေါ့နော်နည်းနည်းပေါက်သွားတာပေါ့အဲ့လိုသဘောမျိုးသုတ်တိုက်ချင်တာပေါ့ဟုတ်ကဲ့ကိုဒါတွေလည်းတော်လိုက်မှဆိုရင်ပြင်ဆင်ရမယ့်အချက်တွေပေါ့နော်စကိုင်းကလည်းပြပဝဲကြံတော့တယ်လေဒီအနေထားပြီးတော့ဆိုးဆိုးကြီးဒါဆိုရင်အခုနောက်ဆုံးအနေနဲ့အောင်မြင်ဖို့တော်လိုက်အောင်မြင်ဖို့ဒီအဓိကစိတ်ခေါ်မှုကြော်ဖြတ်ရမယ့်စိတ်ခေါ်မှုဆိုရင်အခုအနေနဲ့တော့ချုပ်ငုံပြီးတော့ဘယ်လိုပြောနိုင်မလဲခင်ဗျာကျွန်တော်တော်လိုင်းအောင်မြင်မှုဆိုရင်ပထမဆုံးကျွန်တော်တို့တွေကကိုပြင်ရမှာကျွန်တော်တို့တွေကိုပြင်ရမှာငါတို့ကဘာလဲငါတို့ဘာမှနေလဲပြည်သူလူထုကိုကျွန်တော်တို့သွားပြည်သူလူထုကကျွန်တော်တို့လုံးဝတရားခံတော့ထောက်ပံ့ပြီးသားဟုတ်တယ်ဟုတ်တယ်အခုချိန်ပြည်တယ်သူတို့စားမယ်တဲ့ကတစ်ဆယ်ရလို့ရှိရင်ကိုချက်ကိုလှူပြီးတော့သူတို့တစ်ချက်ပဲစားနေတာဒီတော်လိုင်းကိုပြည်သူလူထုကဘယ်လောက်အောင်မြင်ကြလဲဆိုတော့
ကျွန်တော်တို့လက်တွေ့ပဲကျွန်တော်တို့အလူခံနေရာတွေနဲ့ပါနေဆိုကျွန်တော်တို့ကလက်တွေ့ပဲအဲ့တော့ကျွန်တော်တို့ကကျွန်တော်တို့ပါပြန်မယ်ငါတို့ကကျွန်တော်တို့အယူကြီးအဆန်ငါတို့ပါမားနေလေငါတို့တခြားနေရာပါမားနေလေဟိုလိုင်းမှာလည်းတော်လိုင်းအဖွဲ့ငယ်တဲ့ငါတို့ပါမားနေလေငါတို့ဘယ်လိုဒီပေါင်းစပ်ကြမလဲနောက်ဆုံးတစ်ခုပဲအောင်မြင်မှုနည်းလမ်းတပ်ပေါင်းစုပဲရှိတယ်ကျွန်တော်တို့အဖွဲ့တည်တည်
တိုက်နိုင်မှသာလဲဒီကျွန်တော်တို့လိုချင်တဲ့ပန်းနိုင်ကိုရောက်မှာကျွန်တော်တို့တွေအဖွဲ့တွေကွဲပြားယူမှာစကိုင်းကတစ်မျိုးကရင်ကတစ်မျိုးကယားကတစ်မျိုးဆိုလို့ရှိရင်ကျွန်တော်တို့ကအခုတော့ကရင်ဒီဒေသတွေမျိုးစုစုစည်းတိုက်ရင်ကရင်ဒီဒေသတွေပဲလွတ်မြောက်သွားမှာဟုတ်တယ်ကျွန်တော်တို့တနိုင်ငံလုံးတိုင်းတာနဲ့လုံမြောက်ချင်တယ်ဆိုလို့ရှိရင်တနိုင်ငံလုံးတိုင်းတာနဲ့စူးစီးနိုင်မှသာလေကျွန်တော်တို့ကလူချင်းနဲ့ပန်းနိုင်ရောက်မှာအဲ့ဒီအတွက်လည်းကျွန်တော်တို့အဖြေရှိပြီးတာ MOD ဆိုတဲ့ဟာကြီးတစ်ခုလုံးရှိတယ် MOD ကဒါစီစနစ်တကျနဲ့ဒါကျွန်တော်တို့ကိုစီးစီးယုံနိုင်တယ်လောက်သွားနိုင်တယ်ဆိုလို့ရှိရင်အောင်ပွဲကကျွန်တော်တို့အမြန်ပဲဟုတ်တယ်ကိုတပတ်ပေါက်တယ်ပေါက်ပေါက်တယ်ဒီပုံမှာဒါကိုအရင်ပြန်ပြင်ဆင်ဖို့လိုတာပေါ့နော်ဒီပုံမှာဟိုဒီလိုက်ငါလိုက်မျောပြီးနေတဲ့လူတွေလည်းရှိနေတယ်လို့ကျွန်တော်တို့ကြားရတာတွေလည်းတွေ့ရတယ်လေဒီပုံမှာกินရမှာပေါ့နော်ဟုတ်ကဲ့ခင်ဗျာဟိုပါပေါ့အခုကတော့အခုတဖြစ်ဒေါ်လာရင်းအခုလည်းတွေ့မှာပါဒေါ်လာရင်းကြာတာလည်းများအချင်းချင်းခေါင်းဆောင်ပိုင်းတွေရန်ဖြစ်တာတွေနောက်ဆုံးထောက်ဖို့တွေအသာအချင်းချင်းရန်တွေဖြစ်ကုန်ကြပြီကျွန်တော်တို့ကအဲ့ဒါလို့ကျွန်တော်တို့ပြန်သုံးသပ်ရတော့ပဲဟုတ်တယ်အချို့အတ္တတွေငါတို့အမုန်းတွေကိုပေးပဲဤတော့သိရမလားကျွန်တော်တို့တယောက်နဲ့တယောက်ရှိရှိခင်ခင်နဲ့ဟုတ်ပါတယ်ကိုနိုင်ငံရေးမတူညီတာတွေအကုန်လုံးကိုကျွန်တော်တို့စပွဲဝိုင်းမဟုတ်ခေါ်သွားကျွန်တော်တို့တော်လိုင်းထဲမှာတော့နိုင်ငံရေးမတူညီတာတွေကိုဒေးထားလိုက်တူညီတဲ့ဟာနဲ့ပုံရံတွေကိုတိုက်ရင်ကျွန်တော်တို့မြန်မာပါဟုတ်ကဲ့ပါကိုဟုတ်ဒီပုံမှာလုံနေတဲ့တချို့ဖွဲ့တွေလည်းရှိသလိုเนาะဒီလိုရောရောင်လိုက်နေတဲ့ဖွဲ့တွေလည်းရှိရဲဒါမှအလုံးကိုကောက်ကိုကောက်ကိုသုံးသက်ပြီးတော့ပြင်ဆင်ဖို့လုပ်ရဲအဓိကတော့အစုစည်းနိုင်မှသာပဲတော်လိုင်းအောင်မြင်မယ်ပေါ့ပြောချင်တာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်ကျွန်တော်အနေနဲ့ဒီကမ်ပိန်းလုပ်တဲ့အဖွဲ့တွေဦးစားပေးပြီးတော့တိုက်တွန်းနေတဲ့အတွက်နဲ့တေချာလေးပြောပေးပါမယ်ကျွန်တော်လည်းဒီလာတော့မဟုတ်သေးဘူးเนาะနောက်ပိုင်းနေမှာလာပြီးတော့ပါဝင်ကူညီပါမယ်ခင်ဗျာဟုတ်ကဲ့ပါကိုဟုတ်ကဲ့ကိုရောကျေးဇူးတင်ပါတယ်ကျွန်တော်ကလည်းအခုလိုအနာပြီးပေးတဲ့ဟုတ်ကဲ့ပါခင်ဗျာပြောပြမယ်ကျွန်တော်ပြောရေးဟုတ်လေမင်းစင်ကာပူကဆော်ရီကိုပြောလေစင်ကာပူဆော်ရီကဘလို့မရဟုတ်ဘူးအပိုင်းပြောရမင်းပြောလိုက်ပါဒီကောင်လေအရင်အများတိုက်လို့ရှိရင်ကျွန်တော်ပေးနေတာပါဟုတ်ကဲ့ကျွန်တော်စလုံးကြီးပဲပေါ်တယ်လို့ဘူးရပြပါစော်နေဆိုရင်ထွက်တယ်တလုံးပြီးတလုံးပြောဟာမင်းပြောတယ်ပါမင်းရန်ကုန်သားဖြစ်ပြီဟုတ်တယ်အဲ့ဒါကိုပြောတတ်ဘူးဟုတ်တယ်ဒီကကျလဲပါဘယ်လိုပြောပြရမလဲပြောဘယ်လိုပြောမလဲဟုတ်ဟာဒီလိုလောက်လိုက်ကျွန်တော်ပိုင်ကြီးပါကျွန်တော်ဟုတ်ကမ္မ50လေးလေးလေခေါ်ကြတယ်လက်ကဆက်ရပါလို့ဒီတော့ရောရိုက်ရိုက်ရတယ်ဘာပြောကြကြစဉ်းစားနေတာဘာပြောမှန်းလို့ဟောနည်းနည်းခေါင်းကြီးလေးပေါ်ပေးလိုက်ကိုဒီနေ့အစားနေဘယ်လိုပြောပြရမလဲတော့ကျွန်တော်ကန်ဆာမဲလေးကိုဒီရင်ပြပါမှရှိတဲ့ကျွန်တော်တော်လိုင်းရေဘော်လေးချက်တဲ့ရေဘော်လေးချက်တဲ့ဖြစ်တဲ့ဆိုရင်ပေါ့ကွာအဲဟုတ်ကဲ့အဲ့ဒါတပြင်းမချနိုင်ချီရပါလိုက်ကိုရေးရောက်ပြီးကြောက်ရဲကိုရဒီကိုနေပဲကြောက်လိုက်ရေးရစော်နဲ့ပါလို့ရှင်တော့ညောင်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 နေတယ်ကြောက်လိုက်ဒီချိန်ကပြောလို့မရဘူးရေးနေတော့အရင်နေတော့နေလို့တဲ့ဟာကိုဒီလေအရောဘာတိုင်လို့အော်ဆိုင်နေဘူးရေရောဆိုင်မဲ့နေကြတာချီကောင်းရောက်ခဲ့ပါဟာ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 ဟုတ်ပါတော့ဆိုတော့ KDL ရေးဖို့များအမတရားပါတယ်အမတရားလက်မှတ်ပါတယ် KDL ဟုတ်ပါကန်ဆာမဲလေးစက်နည်းပြောပြရအောင်အလုပ်ပါဆိုနေမှာဒုက္ခပါဟုတ်ကဲ့တို့တို့မဲဆက်ရထပ်ထူရပေါ့နော်တို့ဒီတောင်မဲအွန်လိုင်းလာ9ရက်နေမှာတို့မဲဟိုဒီကမှာပြတော့ပေါ့နော်အာဒီပါဒီပင်ကအဲ့ဒီအပေးနိုင်ပါကြောင်း
ဟုတ်ကဲ့ပါဗျာ။တခြားကြီးကမင်းနောက်မှာလား။ဟုတ်ကဲ့အာကျွန်တော်တို့ကျောင်းလေးလည်းမဲနေ့နေ့ကျကျွန်တော်မဲဖို့ဟိုကျွန်တော်အရွယ်လေးမဲဖို့ပြီးမှဖြစ်ပါလေ။